အားလုံးပဲမင်္ဂလာပါရှင်ဒီချက်ကတော့ Grade 10 Biology သင်ယူသည့်ဇီဝဗေဒဘာသာရပ်ကိုသင်ပြပေးမယ့်ဆရာမတွေပါတယ်ခုဒီချက် Chapter 5ပေါ့နော် Continuation of Life ရဲ့ 5.1.2 ကောင်းစဉ်ခွဲလေးပေါ့နော်အဲ့ဟာ Reproduction in Animals အကြောင်းလေးကိုဒီချက်ကိုလေ့လာကြည့်ရအောင်5.1.2 Reproduction in Animals တတ္တဝါများရဲ့မျိုးပွားခြင်း Two types of reproduction ကျတော့မှာအမျိုးအစားပေါ့နော် reproduction အမျိုးအစားမျိုးပွားခြင်းအမျိုးအစားနှစ်မျိုးရှိပါတယ်။ဘာတွေလဲဆိုတော့ asexual and sexual ဆိုရဲလိင်မဲ့မျိုးပွားခြင်းနဲ့ sexual လိင်ရှိမျိုးပွားခြင်းဆိုပြီးနှစ်ခုရှိတယ်။ are found among the animals အဲ့ဒါဤလိင်ရှိမျိုးပွားခြင်းနဲ့လိင်မဲ့မျိုးပွားခြင်းနှစ်မျိုးကိုတဲ့တတ္တဝါတွေမှာတွေ့ရပါတယ်တဲ့။ Asexual means လိင်မဲ့မျိုးပွားခြင်းဆိုတာက without sex เนาะsex ဆိုရဲလိင်ဆက်မပါဘဲနဲ့မျိုးပွားခြင်းဖြစ်ပါတယ်တဲ့ and this method of reproduction အဲ့ဒီ reproduction ပေါ့နော်မျိုးပွားခြင်းနည်းလမ်းကတဲ့ does not involve gamete ဆိုရဲ sex ပေါ့နော်လိင်ဆက်တွေမပါဘဲနဲ့မျိုးပွားခြင်းကိုခေါ်တာပါတဲ့In sexual reproduction လိင်ရှိမျိုးပွားခြင်းဆိုတာကတော့တဲ့ gametes from male and female เนาะ male နဲ့အဖိုနဲ့အမစီမှာ gametes တွေဆက်ဆဲတွေပေါ့နော်ဆက်ဆဲတွေက combine ပေါင်းစပ်ပြီးတော့ to form an embryo ဆိုရဲတရေသားလောင်းလေးဖြစ်ပေါ်လာတယ် which then grow အဲ့ဒီတရေသားလောင်းလေးက grow ဆိုတာကြီးထွားပြီးတော့ကြီးထွားလာတယ် into a young organism သက်ရှိတစ်ကောင်အဖြစ်ပေါ့နော်ငယ်ရွယ်နှုတ်ပြောတဲ့သက်ရှိတစ်ကောင်အဖြစ်ကြီးထွားလာခြင်းကိုခေါ်ပါတယ်တဲ့ကဲဒါဆို teacher တို့အခု asexual reproduction in animals တတ္တဝါများရဲ့လိင်မဲ့မျိုးပွားခြင်းလေးကိုလေ့လာကြည့်ရအောင် Some species of invertebrate animals are able to reproduce asexually by fission, fragmentation, budding, or parthenogenesis. Some species of invertebrate animals အချို့တော့ကြောရုံမဲ့တတ္တဝါမျိုးစိတ်တွေက are able to reproduce ဆိုတာထုတ်ပြီးရဲ့ asexually ဆိုတာလိင်မဲ့မျိုးပွားခြင်းနည်းနဲ့ဘလို့လိင်မဲ့မျိုးပွားခြင်းနည်းတွေလဲ by fission ဆိုရဲကျတော့ကွဲထွက်ခြင်းနည်း fragmentation အပိုင်းပိုင်းပြတ်ထွက်ခြင်းနည်း budding အဖူးကွဲထွက်ခြင်းနည်းနဲ့ or parthenogenesis ဆိုရဲဖိုမဲ့မျိုးပွားခြင်းနည်းတွေနဲ့မျိုးပွားပါတယ် some protists အချို့သော protists တွေပေါ့နော်ဘလို့ protists တွေလဲ such as amoeba လိုမျိုး protists တွေကတဲ့ reproduce မျိုးပွားတယ် by fission เนาะကွဲထွက်ခြင်းနည်းနဲ့မျိုးပွားတယ် whereas sponges and some echinoderms တွေကကြတော့เนาะ spongy ရေမြုပ်ကောင်ချို့တွေနဲ့ some echinoderms တွေကကြတော့ reproduce ဆိုတာကမျိုးပွားပါတယ် by fragmentationเนาะအပိုင်းပိုင်းပြတ်ထွက်ခြင်းနည်းတွေနဲ့မျိုးပွားကြပါတယ်အဲ့လိုပဲ in some insects such as bee ဆိုရဲပြားလိုမျိုး insect တတ္တဝါမျိုးကတော့တဲ့ reproduce မျိုးပွားပါတယ် by parthenogenesis ဆိုရဲဖိုမဲ့မျိုးပွားနည်းနဲ့မျိုးပွားကြပါတယ်Hydra it's a small animal. Hydra ကသေးငယ်တဲ့တတ္တဝါလေးဖြစ်တယ်။သူက5 to 10 mm လောင်ရှည်ရရတယ်5 to 10 mm ပဲရှည်ရပါတယ်။အဲ့ဒီ Hydra လေးတွေက live in ponds attached to pondweed เนาะရေကန်ထဲမှာရှိတဲ့ရေမော်ပင်လေးတွေမှာတွဲကပ်ပြီးတော့နေထိုင်ကြပါတယ်။ Hydra has an asexual method of reproduction called budding. Hydra မှာတဲ့သူ့မှာလိင်မဲ့မျိုးပွားခြင်းနည်းကြီးလည်းရှိတယ်เนาะအဲ့ဒီလိင်မဲ့မျိုးပွားခြင်းနည်းဘယ်လိုနည်းနဲ့မျိုးပွားလဲဆိုတော့ called budding အဖူးထွက်ခြင်းနည်းနဲ့မျိုးပွားခြင်းရှိတယ်but ဒါပေမဲ့လည်း Hydra က can also reproduce เนาะသူက reproduce မျိုးပွားနိုင်ပါတယ် asexually by gametes အားဖြင့်လည်းလိင်ရှိမျိုးပွားနိုင်ပါတယ်တဲ့ဒါဆိုရင် teacher တို့ကအခု Hydra ရဲ့ video လေးကိုလည်းလေ့လာကြည့်ရအောင် teacher တို့ Hydra video လေးလေ့လာနေတဲ့အချိန်မှာလည်း teacher က figure 5.15 ရဲ့ asexual reproduction by budding in Hydra ပေါ့เนาะ Hydra လေးရဲ့အဖူးခွက်ခြင်းနည်းဖြင့်လိင်မဲ့မျိုးပွားခြင်းနည်းလေးအကြောင်းကို teacher တို့လေ့လာကြည့်မယ်เนาะကဲဒါဆိုရင် teacher တို့နံပါတ် A ပုံလေးကိုကြည့်ရအောင်သူ့ရဲ့ A ရဲ့အရင်ဆုံး teacher တို့ဒီ level လေးတွေကြည့်လိုက်မယ်เนาะ tentacle ဆိုတာကလက်များ column တိုင်း bulge ကကြတော့ teacher တို့ဖူပေါင်းပြီးတော့ထွက်လာတဲ့အဖူးလေးပေါ့เนาะအဖူးလေးဖြစ်ထွက်လာမယ်ဖောင်းနေတဲ့နေရာလေးပေါ့เนาะကဲဒါဆိုရင်နံပါတ် A ကကြတော့ a group of cells on the column start dividing rapidly and produce a bulge
a group of cells on the colon. Colon ထဲမှာကြတော့တဲ့เนาะ group of cells ဆိုတာ cell အုပ်စုတွေရှိရဲအဲ့ကနေပြီးတော့ start တင်ပြီးတော့ dividing repeatedly ဆိုတာကွဲထွက်သွားတယ် repeatedly လင်းလင်းမြဲမြဲ and produce ပြီးသွားတဲ့အခါမှာ bird ဆိုရဲဖူဖောင်းပြီးတော့ဒီလိုအဖူးလေးစာပြီးတော့ထွက်လာပါပြီ B the bird grew and developed tentacles. The bird ဒီအဖူးလေးက grow ကြီးထွားလာပါတယ် and develop tentacle ဆိုရဲလက်များပေါ့နော် develop ဖွံ့ဖြိုးလာပါတယ် C the daughter hydra pulls itself off the parent daughter hydra သားသမီး hydra လေးကပေါ့နော် pull itself off သူကိုယ်တိုင်သူဟာသူကိုယ်တိုင်တွန်းဆွဲထုတ်လိုက်တယ် the parent ဆိုတာကဒီမိဘမူရင်းမိဘစီကနေပြီးတော့သူကိုယ်တိုင်ဆွဲထုတ်ပြီးတော့မှကြီးထွားလာတယ်ပြီးတော့ D the daughter becomes an independent animal တဖြည်းဖြည်းနဲ့ခုနက daughter hydra လေးကလွတ်လပ်စွာနဲ့တတ္တဝါလေးတစ်ကောင်ပေါ့နော် independent မိခိုကင်းတဲ့တတ္တဝါလေးတစ်ကောင်ဖြစ်လာပါတယ်Sexual reproduction in animals တတ္တဝါတွေရဲ့လိင်ရှိမျိုးပွားခြင်း sexual reproduction လိင်ရှိမျိုးပွားခြင်းမှာတဲ့ involve ပါဝင်ပါတယ် the production of sex cells ဆိုရဲကျတို့လိင် cells တွေပေါ့နော် production ထုတ်လုပ်ခြင်းတွေပါဝင်ပါတယ်တဲ့ these sex cells အဲ့ဒီ sex cells တွေကိုခေါ်ဘာလို့ခေါ်လဲဆိုတော့ gametes လို့ခေါ်ပါတယ်တဲ့เนาะလိင် cell များလို့ခေါ်တယ် and they are made in reproductive organ เนาะသူတို့တွေကိုမျိုးပွားအင်္ဂါအဖြစ်ပြုလုပ်ထားပါတယ်ခေါ်ဘယ်လိုခေါ်လဲဆိုရင်တဲ့ testic in male ပေါ့เนาะ male အဖိုးဆိုလို့ရှိရင်အဖိုးမျိုးပွားအင်္ဂါ and ovaries in female အမဆိုလို့ရှိရင်အမမျိုးပွားအင်္ဂါပေါ့เนาะဥများဆိုပြီးတော့သူတို့ reproductive organs တွေကိုပြုလုပ်ထားပါတယ်တဲ့ these sex cells are called gametes အဲ့ဒီ sex cells တွေကိုဘာလို့ခေါ်လဲဆိုတော့ gametes လို့ခေါ်ပါတယ်တဲ့ and they are made a reproductive organ called testes in male and ovaries in female เนาะအဖိုမှာဆိုလို့ရှိရင်အဖိုမျိုးပွားအင်္ဂါရှိပြီးတော့အမမှာဆိုလို့ရှိရင် female ဆိုရင်အမမှာဆိုရင် ovaries သားဥများဆိုပြီးတော့ခေါ်တဲ့ reproductive organ မျိုးပွားအင်္ဂါများနဲ့ဖွဲ့စည်းထားပါတယ်တဲ့The process of cell division ဒီ cell division ဆဲကွဲပွားခြင်းဖြစ်စဉ်ကိုတဲ့ that produce the gametes is called meiosis ဂုံရော့မျိုးပွားခြင်း gametes ပေါ့နော် gametes များထုတ်လုပ်ခြင်းကိုဂုံရော့မျိုးပွားခြင်းလို့ခေါ်ပါတယ် in sexual reproduction လိင်ရှိမျိုးပွားခြင်းမှာဆိုရင်တဲ့ male and female gametes အဖိုနဲ့အမ gametes တွေကတဲ့ come together အတူတကွလာပြီးတော့ and fuse ပေါင်းစပ်လိုက်တယ်ပေါင်းစပ်ပြီးတော့ fertilization တတိအောင်ခြင်းဖြစ်ပေါ်ပါတယ်That is they are cytoplasm သူတို့ရဲ့ cytoplasm နေနဲ့ nuclei ဆိုတော့ nucleus တွေက join together အတူတကွပေါင်းစပ်ပြီးတော့ to form a single cell ဘာဖြစ်လဲ cell လေးတစ်လုံးပေါ့နော်တစ်ခုတီးတန့် cell လေးတစ်ခုဖြစ်လာတယ်အဲ့ဒါကို call zygote တတိအောင်ဥလို့ခေါ်ပါတယ်The zygote or embryo အဲ့ဒီတတိအောင်ဥ or တတိသားလောင်းလေးက then grows ကြီးထွားလာတယ် into a new individual အကောင်လေးအသစ်တစ်ခုအဖြစ်ပေါ့နော်ကြီးထွားလာပါတယ်တဲ့ဒါဆိုရင် teacher တို့ figure 5.16 လေးကိုလေ့လာကြည့်ရအောင် fertilization and development of embryo and young in sexual reproduction of an animal ဆိုရဲတတ္တဝါတွေရဲ့เนาะလိင်ရှိမျိုးပွားခြင်းကနော်လိင်ရှိမျိုးပွားခြင်းရဲ့အဆင့်ဆင့်ပေါ့နော် fertilization တတိအောင်မယ်ပြီးတော့ development of embryo တတိသားလောင်းလေးဖွံ့ဖြိုးလာပြီးရဲ့နောက်မှာတော့ and young ငယ်ရွယ်နှုတ်ပြိုတဲ့တတ္တဝါတစ်ကောင်လေးကိုရရှိလာတဲ့ပုံလေးပေါ့နော်ဒါဆိုရင် teacher တို့ကအရင်ဆုံးဒီ male ကနေပြီးတော့မှ sperm ထွက်မယ် female ကနေ ovum ဆိုရဲဥလေးနဲ့ fertilization တတိအောင်မယ်တတိအောင်ပြီးတော့ zygote တတိအောင်ဥလေးဖြစ်လာတယ်အဲ့ကနေ cleavage ဆိုရဲ meiosis ပေါ့ဂုံလျှော့ဆဲကွဲခြင်းနည်းနဲ့သူမျိုးပွားမယ်ပွားပြီးတော့တခြားတော့ embryo တတိသားလောင်းလေးဖြစ်လာပြီးတော့မှနောက်ဆုံး a new young ဆိုတာငယ်ရွယ်နှုတ်ပြိုတဲ့အသစ်တစ်ခုဖြစ်ပေါ်လာပါတယ် Sexual reproduction in humans ဆိုတာလူသားတွေရဲ့လိင်ရှိမျိုးပွားခြင်း in humans လူသားများက like in other mammals ဆိုအခြားသောနိုးတိုက်သတ္တဝါတွေနဲ့ဆင်တူပါတယ်တဲ့ an ovum from a female a woman is fertilized by a sperm from a male man after sexual intercourse ဒီကျတော့လိင်ဆက်ဆံခြင်းပြီးရဲ့နောက်မှာပေါ့နော် man ဆိုရဲပေါ့နော်ဒီကျတော့လူအဖိုမ sperm စီနဲ့နော်အမစီကနေပြီးတော့ female မှာ ovum ဆိုရဲဥက fertilize တတိအောင်ခြင်းဖြစ်ပါတယ်တဲ့ this produce အဲ့ဒီကနေပြီးတော့မှ an embryo in the woman uterus တတိသားလောင်းလေးက woman uterus ဆိုတာ
ကျတော့ဒီအမျိုးသမီးတွေရဲ့တအိမ်တော့เนาะတအိမ်ထဲမှာတတိသားလောင်းလေးကိုထုတ်ပေးလိုက်မယ် after 270 day of conception which is about 9 months เนาะ9 months ဆို6လခန့်ကြာပြီးနောက်ဒါမှမဟုတ်လို့ရှိရင်ရက်ပေါင်း280ပြီးရဲ့နောက်မှာတော့တဲ့ an embryo တတိသားလောင်းလေးက grow ကိုကြီးထွားလာမယ် into a fetus ဆိုရဲတတိသားအဆင့်ကိုကြီးထွားလာပြီးတော့မှ and then အဲ့ဒီနောက်မှာတော့ a baby is born เนาะကလေးလေးကိုမွေးဖွားလာမှာဖြစ်ပါတယ်ဒါဆို teacher တို့အခု female ပေါ့နော် the female reproductive organ အမရဲ့မျိုးပွားအင်္ဂါနဲ့ parts အစိတ်အပိုင်းတွေကိုပေါ့နော် are shown in figure 5.17 နဲ့ table 5.1 ပေါ့ဇယား 5.1 နဲ့ figure 5.17 မှာဖော်ပြထားပါတယ် table 5.1 လေးကို teacher တို့လေ့လာကြည့်ရအောင် parts ပေါ့နော်အစိတ်အပိုင်းနေပြီးတော့ function သူရဲ့လှုပ်ဆောင်ချက်ပေါ့နော်ဒီအစိတ်ပိုင်းနေရဲ့လှုပ်ဆောင်ချက်လေးအကြောင်းပေါ့ function of parts of the female reproductive system in human မှာ female reproductive ပေါ့နော်အမျိုးသမီးဘာဖြစ်လဲအမမျိုးပွားအင်္ဂါအဖွဲ့အစည်းရဲ့เนาะအစိတ်အပိုင်းများဤလှုပ်ဆောင်ချက်များပေါ့ဒါဆို ovary ဆိုတာတခြားတို့ပုံလေးနဲ့တွဲပြီးကြည့်ရအောင်เนาะovary သားဥအိမ် ovary contains follicles in which over eggs are produced ဝင်းညင်းပေါက်တွေပါဝင်ပြီးတော့အဲ့ကနေပြီးတော့မှ egg ဆိုရဲဥတွေပေါ့နော် over ဆိုရဲဥများထုတ်ပြီးတဲ့နေရာလေးဖြစ်ပါတယ် funnel of oviducts ဆိုတာကဒီကျတော့ဥပုပ်ပြုံပေါ့နော်ဒီဥပုပ်ပြုံလေးပေါ့ funnel of oviduct က direct and over egg from the ovary into the oviduct ovary ဆိုရဲသားဥအိမ်မှဟုတ်ပြီနော် ovum ဆိုရဲ egg ဥလေးကို into the oviduct ဆိုတာဥပုပ်ပြုံနဲ့ကိုဓာတ်ရိုက်ပို့ဆောင်ပေးပါတယ် oviduct ဥပုပ်ပြုံပေါ့နော်ဥပုပ်ပြုံကကြတော့ဒီကျတို့ carries an ovum to the uterus တဲ့ကိုဒီကျတို့ဘာလဲ ovum တွေကိုဘာလုပ်ပေးရလဲတည်ဆောင်လာပြီးတယ် ovum ဆိုတာသားဥလေးကိုတည်ဆောင်လာပြီးတယ် with propulsion provided by tiny cilia in the wall နော် tiny cilia in the wall အဲ့ဒီနံရံလေးမှာတင်းငယ်တဲ့အမြင်ပါလေးတွေက propulsion ဆိုတာကတွန်းအားပေးတယ်တဲ့အဲ့ဒီနေရာလေးမှာပဲ also the sites of fertilization ဆိုတာတရေအောင်ခြင်းကိုဖြစ်ပေါ်စေပါတယ်တဲ့ oviduct ရော uterus ဆိုတာကတအိမ် but where the fetus develop အဲ့ဒီတအိမ်လေးမှာဘာလဲဆိုတော့ fetus ဆိုတဲ့တရေသားလေးဖွံ့ဖြိုးတဲ့နေရာလေးပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ teacher တို့ cervix ဆိုတာကကြတော့တအိမ်လေတန်းလို့ခေါ်တယ် a ring of muscle separating the vagina from the uterus a ring of muscle green ပေါ့နော်ကြွက်သားအဝိုင်းပေါ့နော်ကြွက်သားပုံအဝိုင်းလေးကြွက်သား green လို့လည်းခေါ်တယ် separating the vagina from the uterus တအိမ်ကနေပြီးတော့မှ vagina ဆိုရဲသားမွေးလမ်းကြောင်းကိုเนาะ separating ဆိုတာခွဲခြားပေးထားတဲ့တိကျခွဲခြားပေးထားတဲ့နေရာလေးဖြစ်ပါတယ် vagina receive the male penis during sexual intercourse เนาะဒီလိင်ဆက်ဆံချိန်အတွင်းမှာဆိုရင်တဲ့ male penis ဖိုရဲ့လိင်တံကို receive လက်ခံပေးတဲ့နေရာဖြစ်တယ် sperm are deposit here အဲ့ဒီနေရာမှာပဲ sperm တွေကိုဘာလုပ်လိုက်တာလဲเนาะ deposit ဆိုတာချထားလိုက်တယ်ထားတယ်ပေါ့နော်ပြီးတော့ serve also as a bed canal ပြီးရကအဲ့ဒီမွေးလန်းချောင်းလေးကဘာကိုလဲလှုပ်ဆောင်ပြီးလဲဆိုတော့ bed canal ဆိုတာကတောင်မွေးလန်းချောင်းအဖြစ်လဲထမ်းဆောင်ပေးပါတယ် urethra ဆိုတာကစီးပြုံကကြတော့ carries urine from the bladder C8 ကနေပြီးတော့မှစီးများကိုတည်ဆောင်လာပြီးတယ် vestibule စီးလိမ်ပေါက်ဒီညာလေးပေါ့နော်ဒါသူကကြတော့ area guarding the urethra and vaginal opening urethra နဲ့ vagina ပွင့်နေတဲ့သားမွေးလမ်းကြောင်းနဲ့ပွင့်နေတဲ့စီးလမ်းကြောင်းကိုဘာလုပ်ပေးတဲ့နေရာလဲကာကွယ်ပေးတဲ့နေရာလေးဖြစ်ပါတယ်ဒါဆိုရင် teacher တို့ဒီမှာကတော့ခုနကပုံလေးနဲ့အတူတူเนาะပြလိုက်ပြီ oviduct ကကြတော့သားဥပြုံပေါ့เนาะ funnel of oviduct ကကြတော့သားဥပို့ပြုံပြီးရက ovary ကသားဥအိမ် cervix ကကြတော့တအိမ်ခေါင်းတအိမ်လေတံ vagina ကကြတော့ teacher တို့ဒီကမွေးလမ်းကြောင်းပေါ့เนาะ vestibule ကကြတော့စီးလိမ်ပေါက် urethra စီးလမ်းကြောင်း bladder C8 warm uterus တအိမ်ဒါ figure 5.17 the female reproductive system in human side view ဆိုတာဒီကျတော့ဘေးဘက်ကနေမြင်ရတဲ့လူရဲ့ပေါ့နော်အမျိုးသမီးအင်္ဂါအဖွဲ့အစည်းပေါ့အမျိုးပွားအင်္ဂါအဖွဲ့အစည်းအကြောင်းလေးဖြစ်ပါတယ်ကဲခု teacher တို့သွားမှာနောက်တစ်ခုက male ပေါ့နော် the male reproductive organs and part are shown in figure 5.18 and table 5.2
ဇယား 5.2 နဲ့တဲ့ပုံပေါ့နော် 5.18 မှာပြထားရတယ်เนาะmale ပေါ့အဖိုတွေရဲ့မျိုးပွားအင်္ဂါနဲ့အစိတ်အပိုင်းတွေအကြောင်းကဲဒါဆိုရင် teacher တို့ table 5.2 functions of parts of the male reproductive system in human ပေါ့နော်လူသားတွေမှာအဖိုးမျိုးပွားအင်္ဂါအဖွဲ့အစည်းရဲ့အစိတ်ပိုင်းများရဲ့လှုပ်ဆောင်ချက်တွေပေါ့နော် teacher တို့ parts အရင်ဆုံးကြည့်ရအောင်အစိတ်ပိုင်းနေဒီဘက်က function သူ့ရဲ့လှုပ်ဆောင်ချက်တွေပေါ့နော်tactics ဆိုတော့ teacher တို့ဒီ ways တွေပေါ့နော်ဒီ ways ကဆိုလို့ရှိရင်သူ့ရဲ့เนาะလှုပ်ဆောင်ချက်က male gonad that produce spans တွေကိုပေါ့နော်တုပ်ပိုးတွေကိုတုပ်ပေးတဲ့အဖိုမျိုးပွားအင်္ဂါဖြစ်ပါတယ် epididymids a mass of chew in which spans are stored တုပ်ပိုးတွေကိုတူလောင်ပေးထားတယ်เนาะပြုံအစုဝေးဖြစ်ပါတယ်ဝေးညာလို့လည်းခေါ်ရဲပေါ့နော်ပြီးတော့ spandard ဆိုတာက teacher တို့တုပ်ပို့ပြုံသူက muscular tube ဆိုတာကြွက်သားပြုံရင်းဖြစ်တဲ့ that link the testic to the urethra testic နဲ့ urethra ကို link ဆိုတာဆက်ထားပေးတယ် to allow the passage of semen containing sperm တုပ်ပိုးတွေပါဝင်တဲ့တုပ်ရည်တွေဖြတ်တန်းလို့ရအောင်လို့ဆက်သွယ်ပေးထားတဲ့ muscular tube ပေါ့နော်ကြွက်သားပြုံရင်းဖြစ်ပါတယ်တဲ့ seminal vesicle ကကြတော့ teacher တို့ဒီကတုပ်ရည်အိတ်ပေါ့နော်အဲ့ဒါကကြတော့ adds fluid and nutrient to sperm to form semen တုပ်ရည်များဖြစ်ပေါ်လာဖို့အတွက်တုပ်ပိုးတွေကိုအာဟာရနဲ့အရည်များထပ်လောင်းဖြစ်စေပေးတဲ့နေရာဖြစ်ပါတယ် How to write teacher တို့ prostate glands ဆိုတာကကြတော့သူကဘယ်သူနဲ့အတူတူပဲလဲဆို seminal vesicle နဲ့အတူတူပဲသူရဲ့လှုပ်ဆောင်ချက်က adds fluid and nutrient to sperm to form semen တုပ်ရည်များပေါ့နော်ဖြစ်ပေါ်လာဖို့အတွက်တုပ်ပိုးတွေကိုအာဟာရနဲ့ fluid အရည်များထပ်လောင်းဖြစ်စေပေးတဲ့နေရာပါတဲ့ပြီးတော့ scrotum ဆိုတာကပ်ပယ်အိတ်လို့ခေါ်တာပေါ့နော်ဒါကြတော့ accept that hold the testic outside the body ခန္ဓာကိုယ်ရဲ့เนาะအပြင်ဘက် testic ကပေါ့เนาะ testic ဝေးစိတ်ကိုဘာလုပ်ထားရလဲเนาะအတွဲဆက်ထားတယ်အပြင်နဲ့တွဲဆက်ထားတယ်ပေါ့เนาะအိတ်ငယ်လေးပုံသဏ္ဍာန်ရှိတဲ့ဟာလေးဖြစ်ပါတယ်ပြီးတော့ keeping them cooler than the body temperature သူကခန္ဓာကိုယ်အပူချိန်ထက်အေးတဲ့နေရာမှာပဲဘာဖြစ်လဲထားရှိခြင်းဖြစ်ပါတယ်တဲ့ပြီးတော့ urethra ဆိုတာကကျတော့ဒီစီးပြုံပေါ့နော်စီးပြုံကကျတော့ passes semen containing sperm through the pannix ဒီလိန်တန်တက်လျှောက်ကိုတုပ်ပိုးတွေကိုဘာလုပ်ပေးရလဲပါဝင်တဲ့တုပ်ရည်တွေကိုတန်းဆောင်ဖြတ်တန်းစေတယ်ပြီးတော့ also carries urine from the bladder စီးအိမ်မှာစီးတွေကိုလည်းတန်းဆောင်ပေးပါတယ်တဲ့ pannix ဆိုတာကြတော့လိန်တန်ပေါ့နော် can fem ဆိုတာကတန့်မာလာတယ်ပေါ့နော်တင်းမာလာတယ် to insert into the vagina of the female during sexual intercourse to transfer sperm ဆိုတာတုပ်ပိုးတွေကို transfer ဆိုတာကူးပြောင်းပေးတယ်တဲ့ဘယ်တော့တွင်းမှာလဲဆိုတော့ sexual intercourse ဆိုတာလိင်ဆက်ဆံခြင်းအတွင်းမှာ female အမျိုးသမီးရဲ့ပေါ့နော်ဒီအမvagina ဒီမွေးလန်းချောင်းတဲကို insert ထိုးသွင်းခြင်းဖြင့်ဟုတ်ပြီနော်ထည့်သွင်းခြင်းဖြင့် transfer span ဆို span တွေကိုဘာဖြစ်လဲကူးပြောင်းပေးတဲ့လုပ်ငန်းစဉ်ကိုလှုပ်ဆောင်ပါတယ်တဲ့ဒါဆိုရင် teacher တို့ figure 5.1a male reproductive system in human side view လေးကိုကြည့်ရအောင်ဒီမှာဆိုရင်ဒါလေးကပုံလေးကခုနက teacher စာလေးနဲ့အတူတူပြောသွားပါတယ် bladder ဆိုတာ C8 ပါ seminal vesicle ဆိုတာကteacher တို့တုပ်ရည်အိတ်ပါပြီးသွားတဲ့အခါကျတော့နောက်တစ်ခုက epididymids ကကြတော့ဝင်းညာပါ scrotum ကပ်ပယ်အိတ်ပါ testic ဝေးစေပြီးတော့ pannix လိန်တန် urethra ဆိုတာစီးပြုံပြီးတော့ prostate gland ဆိုတာကတုပ်ရည် gland နဲ့ spandard တုပ်ပို့ပြုံတို့ဖြစ်ပါတယ် fertilization တတိအောင်ခြင်းImmediately after mating or copulation sexual intercourse လိင်ဆက်ဆံခြင်းပြီးရဲ့နောက်မှာတော့ immediately ချက်ချင်းကို sperm တွေက string up the uterus through the mucus lining to the oviduct fallopian tubes oviduct ဆိုတဲ့ဒီဥပုပ်ပြုံစီကိုပေါ့နော်အချွဲတွေနဲ့အတူတူအိမ်ကနေပြီးတော့မှ sperm တွေက string up ဆိုတာကူးခတ်သွားပါတယ် if there is an egg အဲ့ဒီမှာတုပ်ပိုးတွေကတုပ်ပိုးတစ်ခုကနေပြီးတော့ male ပေါင်းဆက်လိုက်မယ် which is to form a zygote တတိအောင်ဥလေးအဖြစ်ပေါင်းဆက်လိုက်ပါမယ် the process ဒီဖြစ်စဉ်ကို in which an egg unite with a sperm its stem အဲ့လိုမျိုးသားဥတစ်လုံးနဲ့เนาะ sperm တစ်ကောင်နဲ့ပေါ့เนาะတုပ်ပိုးတစ်ကောင်နဲ့ပေါင်းဆက်လိုက်ခြင်းကို its stem ဘာလို့ခေါ်လဲဆိုတော့ fertilization တတိအောင်ခြင်းဖြစ်စဉ်လို့ခေါ်ပါတယ်
implantation တတိတည်ခြင်း the zygote divides continuously into a ball of cell called embryo zygote တတိအောင်ဥလေးတွေက divide continuously into a ball of cell เนาะ cell အလုံးလေးဖြစ်ပဲเนาะ continuously အဆက်မပြတ်ကွဲထွက်နေရကို call ဘာလို့ခေါ်လဲဆိုတော့ embryo တတိသားလောင်းလို့ခေါ်ပါတယ်တဲ့ the embryo တတိသားလောင်းလေးကတဲ့ move ရွေ့ရှာတယ် towards the uterus the အိမ်ထဲကိုရွေ့ရှာသွားတယ် becomes attached to the wall ပြီးတော့နံရံမှာတွေ့ကပ်သွားမယ် and it's surrounded by the uterus lining တအိမ်နံရံကဒီ embryo လေးကိုပေါ့နော်ဝန်းရံထားပြီးတဲ့နော်ဝန်းရံပြီးတော့ embryo လေးကနံရံမှာတွေ့ကပ်နေမယ်တဲ့ this process is termed အဲ့ဒီဖြစ်စဉ်ကိုဘာလို့ခေါ်လဲဆိုတော့ implantation ဆိုရဲတတိတည်ခြင်းလို့ခေါ်ပါတယ်နောက်တစ်ခု teacher တို့ gestation period gestation period ဆိုတာကကိုယ်ဝန်ဆောင်ချိန်ကာလပေါ့နော် the period between fertilization and birth it's called gestation period အဲ့ဒီ period အချိန်ကာလပေါ့ဘယ်လိုမျိုးလဲဆို fertilization တတိအောင်ခြင်းနဲ့ birth မွေးဖွားခြင်းကြားမှာရှိတဲ့ကာလကိုဘာလို့ခေါ်လဲ gestation period ကိုယ်ဝန်ဆောင်ချိန်ကာလလို့ခေါ်ပါတယ် and it takes about 9 months in humans လူသားတွေမှာဆိုလို့ရှိရင်เนาะ about 9 months 6လပေါ့เนาะ6လဖြစ်ပါတယ် during this period အဲ့ဒီအချိန်အတော်တွင်းမှာဆိုရင် the following new structures are developed to keep the embryo alive and healthy embryo တရေသားလောင်းလေးကျန်းမာစွာနဲ့အသက်ရှင်နေထိုင်ဖို့အတွက်ဆိုရင်တဲ့အောက်ပေါ်ပြပါဒီစောက်ပုံအသစ်ကလေးတွေနေဖွံ့ဖြိုးလာပါမယ်တဲ့ဘာတွေလဲဆိုတော့ placenta ဆိုရဲအချင်းPlacenta has numerous finger-like villi made up partly of embryonic tissue and partly of uterine wall maternal tissue เนาะခုနက uterine wall တအိမ်နံရံနဲ့ maternal tissue ဆိုတာအမေရဲ့ tissue အစိတ်အပိုင်းနေနဲ့ embryonic tissue တရေသားလောင်းရဲ့အစိတ်အပိုင်းလေးတွေနဲ့ပြုလုပ်ထားတယ်။ဘာဖြစ်လဲ finger-like ဆိုတာကလက်ချောင်းနဲ့တူတဲ့ villi အတက်အလက်လေးများစွာရှိပါတယ်။ The villi အဲ့ဒီ villi လေးတွေက consists of maternal and embryonic blood capillary systems เนาะအမိခင်နဲ့တရေသားလောင်းရဲ့ blood capillary ဆန့်ချီမြင်သွေးကြောလေးတွေကတဲ့ are very closely associated เนาะအလွန်ကိုဘာဖြစ်လဲနီးကပ်စွာရောရှက်ပြီးတော့ရှိနေတယ်allowing easy diffusion of oxygen, nutrients and antibodies to the embryo. Oxygen တွေကိုလွယ်ကူစွာဖြတ်တန်းစေမယ်ပြီးတော့ nutrients အာဟာရတွေနဲ့ antibodies to the embryo. Antibody ဆိုရဲခုခံအားတွေကိုဒီစံချီမြင်သွေးကြောတွေကနေပြီးတော့ to the embryo တရေသားလောင်းစီကိုလွယ်ကူစွာဖြတ်တန်းစေမယ် and metabolic waste from the embryo တရေသားလောင်းရဲ့ဇီဝရုပ်ဖြစ်ပျက်မှုကနေထွက်လာတဲ့အညစ်အကြေးတွေကိုလည်းဒီစံချီမြင်သွေးကြောလေးကနေပြီးတော့ပဲဖြတ်တန်းစေပါတယ် The placenta also secrete hormone placenta ဒီအချင်းကပဲ also secrete hormones တွေကိုလည်းစစ်ထုတ်ပေးပါတယ် Umbilical cord connects the embryo body to the placenta သူက placenta ဆိုရဲအချင်းနဲ့ embryo body တရေသားလောင်းရဲ့ခန္ဓာကိုယ်နဲ့အချင်းနဲ့ကိုဆက်သွယ်ပေးထားတယ်umbilical ကချက်ကျိုးလေးဖြစ်ပါတယ် The two umbilical arteries and one umbilical veins are the first embryonic structure to develop ပထမဦးဆုံးစတင်ပြီးတော့တရေသားလောင်းလေးဖွံ့ဖြိုးလာဖို့အတွက်ဆိုလို့ရှိရင် two umbilical arteries ဆိုရဲ umbilical အချင်းသွေးလွတ်ကြောနှစ်ခုနဲ့ one umbilical vein ဆိုရဲအချင်းသွေးပြန်ကြောတစ်ခုကရှိပါတယ်The arteries သွေးလွတ်ကြောက carry the oxygenated blood and excretory waste ဒီ oxygenated blood ဆိုတာoxygen နဲ့သွေးတွေနဲ့ excretory waste အညစ်အကြေးတွေကို from the embryo တရေသားလောင်းမှ to the placenta စီကို arteries ကပို့ပေးပါတယ်အချင်းစီကိုပို့ပေးပါတယ်တဲ့သွေးလွတ်ကြောကThe veins သွေးပြန်ကြောကတော့ carries oxygenated blood oxygen ပါတဲ့သွေးတွေနဲ့ dissolve nutrient ချစ်ပြတ်ပြီးသားအာဟာရတွေကို from the placenta အချင်းမှ to the embryo တရေသားလောင်းစီကိုသွေးပြန်ကြောကတည်ဆောင်ပေးပါတယ်တဲ့ amnion ရေမွာအမီ a sac-like membrane around the embryo တရေသားလောင်းလေးရဲ့ဝန်းကျင်မှာဘာဖြစ်လဲအိတ်ပုံတဲ့အမီးပါလေးဖြစ်ပါတယ် fill with အဲ့ဒီမှာဘာတွေပြည့်နေလဲဆိုတော့ watery fluid ဆိုတာအရည်ကဲ့သို့သောအရည်တွေပြည့်နေနေရဲ့ call အဲ့ဒါကို amniotic fluid ရေမွာရည်လို့ခေါ်ပါတယ် amniotic fluid ရေမွာရည်က allows the embryo free of movement during growth
and cushion it against knock and mechanical injury, allows the embryo freedom of movement during growth. တရေသားလောင်းလေး during growth ဆိုတာကြီးထွားနေစဉ်မှာတဲ့လွတ်လပ်စွာရွေးရှားနိုင်ဖို့အတွက်နဲ့ cushion it against knock ထိခိုက်ဒဏ်ရာတွေကနေပြီးတော့ကာကွယ်ဖို့နဲ့ mechanical injury ပြင်ပထိခိုက်မှုများကနေပြီးတော့ကာကွယ်ပေးရန်အတွက်ဖြစ်ပါတယ် Figure 5.19 Developing fetus in human uterus เนาะလူရဲ့တအိမ်ထဲမှာပေါ့เนาะတရေသားလေးရဲ့ဖွံ့ဖြိုးပုံပေါ့ဖွံ့ဖြိုးခြင်းဒါဆိုဒီကျတော့အရင်ဆုံးဒါလေးက placenta အချင်းပြီးတော့ umbilical ကအချင်းတိုင်းပြီးတော့ fetus တရေသား uterine wall တအိမ်နံရံပြီးတော့ amniotic fluid ရေမွာရေနဲ့ amnion ရေမွာအမေးပါနဲ့ cervix ဆိုရဲတအိမ်လေတံတို့ဖြစ်ပါတယ် but မွေးဖွားခြင်း The embryo eventually developed into a fetus with recognizable human feature. Embryo တရေသားလောင်းလေးကတဖြည်းဖြည်းနဲ့ eventually develops ဖွံ့ဖြိုးလာတယ် into a fetus ဆိုတာတရေသားအဖြစ်ကိုဖွံ့ဖြိုးလာတယ်ပြီးတော့ with recognizable human feature တဖြည်းဖြည်းနဲ့လူရဲ့ဘာဖြစ်လဲ feature အသွင်ပြင်လက္ခဏာတွေဖြစ်ပေါ်လာပါတယ် At the end of gestation period ကိုယ်ဝင်ဆောင်ချိန်ကာလပြီးသွားတဲ့နောက်မှာတော့ the muscular uterine wall begins to contract တအိမ်နံရံမှာရှိတဲ့ကြွက်သားတွေကစတင်ပြီးတော့ contract ကျုံလာပါပြီ This is termed as labor အဲ့ဒါကိုဘာလို့ခေါ်လဲဆိုအဲ့အချိန်မှာစပြီးတော့မွေးဖွားတော့မယ်ပေါ့နော် labor လို့ခေါ်ပါတယ်တဲ့မွေးဖွားဖို့စတင်မယ့်အချိန်ပေါ့ The amnion bursts ဒီမွာက bursts ကွဲထွက်သွားတယ် and the amniotic fluid is discharged amniotic fluid ရေမွာအရည်တွေကလည်း discharge ဆိုတာကထွက်ပေါ်လာတယ်ပြီးတော့ the cervix opens အဲ့တော့ခုနကတအိမ်လေတံလေးကလည်းပွင့်လာပြီ and the fetus တရေသားလေးကို now call a baby ကလေးလေးလို့ခေါ်လို့ရပါပြီအဲ့ဒီ baby လေးက pass through the vagina တာမွေးလမ်းကြောင်းကိုဖြတ်တန်းပြီးတော့ထွက်လာတယ် and then out of the mother body အမေရဲ့ခန္ဓာကိုယ်ပြင်ပစီကိုထွက်လာပါတယ် this is term အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ birth မွေးဖွားခြင်းလို့ခေါ်ပါတယ် lactation and maternal lactation နို့ရည်ထုတ်လုပ်ခြင်းနဲ့ maternal မိခင်ရဲ့ပြုစုစောင့်ရှောက်မှုပေါ့နော် lactation ဆိုတာက is the process of producing milk in the mother breasts for feeding the baby เนาะကလေးလေးကိုတဲ့နို့တိုက်ကျွေးရန်အတွက် mother breasts အမေရဲ့ရင်သားများကနေပြီးတော့မှ producing milk နို့ရည်ကိုထုတ်ပေးတဲ့ဖြစ်စဉ်ကိုဘာလို့ခေါ်လဲ lactation ဆိုရဲနို့ရည်ထုတ်လုပ်ခြင်းလို့ခေါ်ပါတယ် breastfeeding เนาะနို့တိုက်ကျွေးခြင်းကလည်း it's one of the maternal activities เนาะ one of the maternal activities ဆိုတာကမိခင်ရဲ့စောင့်ရှောက်မှုလုပ်ငန်းစဉ်တွေကတစ်ခုဖြစ်ပါတယ်တဲ့ menstrual cycle ရာသီစဝန်း ovulation occurs once in about every 28 days in women ovulation เนาะ ovulation ဆိုတာတာဥကြွေခြင်းက occurs once တစ်ကြိမ်တွေ့ရတယ် in about every 28 day in women အမျိုးသမီးတွေမှာ28ရက်တိုင်းမှာတာဥတစ်ကြိမ်တွေ့တာကိုတွေ့မြင်ရပါမယ် if the egg is not fertilized within 36 hours 36နာရီအတွင်းမှာအဲ့ဒီတာဥကတဲ့ it's not fertilized တတိမအောင်ဘူးဆိုရင်တဲ့ it dies ၎င်းကသေဆုံးသွားတယ် and the uterus lining break down slowly တဖြည်းဖြည်းနဲ့ uterus lining တအိမ်နံရံကနေပြီးတော့မှတဖြည်းဖြည်းပြိုကျပျက်စီးလာတယ်တဲ့ and the dead egg အဲ့သေဆုံးသွားတဲ့ဥလေးက together with the uterus lining ဟာနဲ့အတူလဲ uterus lining တအိမ်နံရံနဲ့အတူ mucus အချွဲတွေရော and some blood အချို့သောသွေးတွေကပါ are discharged through the vagina ဆိုရဲတာမွေးလမ်းကြောင်းစီကိုဖြတ်တန်းပြီးတော့စီးဆင်းလာတယ် this period of bleeding အဲ့လိုမျိုးသွေးဆင်းတဲ့ကာလကို is termed as ဘာလို့ခေါ်လဲဆိုတော့ menstruation ရာသီလာခြင်းလို့ခေါ်ပါတယ် ovulation does not occur during pregnancy ovulation ဆိုရဲတာဥကြွေခြင်းကို does not occur မတွေ့ရပါဘူး during pregnancy ဆိုတာကိုယ်ဝင်ဆောင်ချိန်အတွင်းမှာမတွေ့ရပါဘူး therefore ဟိုကြောင့် menstruation ceases once a woman is pregnant until after the baby is born a woman is pregnant အမျိုးသမီးတွေကပေါ့နော်တစ်ချိန်ကိုဝင်ဆောင်တဲ့အချိန်မှာဆိုရင်တဲ့ကိုဝင်ဆောင်တဲ့အချိန်ကနေပေါ့ until after the baby is born เนาะကလေးလေးမွေးဖွားပြီးရဲ့နောက်ထိတိုင်အောင် menstruation ceases ဆိုတာကဒီကျတို့ဒီရာသီရက်တက်နေတာကိုတွေ့ရပါမယ်တဲ့အခုဒီကျတို့လေ့လာခဲ့တဲ့အကြောင်းအရာလေးက
5.1.2 reproduction in animals ပေါ့နော်တတဝါတွေရဲ့မျိုးပွားခြင်းပေါ့နော်အကြောင်းကိုလေ့လာခဲ့ခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်